Okay မင်္ဂလာပါကျွန်တော်ရဲ့ဒီ Forex for Financial Freedom series ကနေပြန်နေကြဆိုပါတယ်ဒီနေ့တော့ကျွန်တော် technical analysis part 2ကိုသွားပါမယ်မြန်မာနိုင်ငံပြင်ပမှာ Forex crypto trade ချင်တဲ့ trader တွေအတွက်အကောင်းဆုံး broker ကတော့ Exness ဖြစ်ပါတယ်ဒေါ်လာ25ဒေါ်လာကနေပြီးတော့ account ဆောင်ဖွင့်လို့ရတယ် spread ကတည်ငြိမ်မှုရှိရယ် raw spread account လို့ spread အရင်နဲ့ account မျိုးစားတွေရှိရယ် customer service လည်းကောင်းတယ်အကောင့်လုံးကငွေသွင်းငွေထုတ်မိနစ်ပိုင်းတွင်လုပ်လို့ရတဲ့ instant payout စနစ်ဖြစ်ပါတယ်။ဒါပေမဲ့ကသေးဘူး Exness account ကိုကျွန်တော်လင်ကဖွင့်ထားတဲ့မိတ်ဆွေများအတွက် BNB Education Channel ကိုအခမဲ့ဝင်ရောက်ခွင့်နဲ့ပေးထားပါသေးတယ်။ဒါကြောင့်အခုပဲ description ထဲက link ကိုနှိပ်ပြီး Exness မှာ account ဖွင့်လိုက်ပါ။ Okay အဲ့တော့ကျွန်တော်တို့ broker လိုအပ်တယ်ဆိုလို့ရှိရင်ကျွန်တော်ခုနကပြခဲ့တဲ့ဒီ Exness broker ကနေပြီးတော့ account ဖွင့်လို့ရပါတယ်။မြန်မာနိုင်ငံထဲကလူတွေအနေနဲ့ဖွင့်မယ်ဆိုလို့ရှိရင်ကျွန်တော်စီမှာ SEP account ဖွင့်လို့ရတယ်။နိုင်ငံခြားလူတွေကတော့ Exness ကိုပဲသုံးနေကြပါတယ်။ပြီးရင်ကျွန်တော်တို့ဒီဒေါ်လာ50လောက်ထည့်ပြီးတော့လို့ရှိရင်ကျွန်တော်စီကို MetaTrader 45နံပါတ်ကိုပြောရုံနဲ့ ByBit channel လည်း free ဝင်ခွင့်ရမှာဖြစ်ပါတယ်အဲ့တော့ဆိုတော့ဒါကတော့ကျွန်တော်တို့ဒီ broker introductory လေးပေါ့နော်ဆိုတော့ကျွန်တော်ပထမဗီဒီယိုမှာ technical analysis နဲ့ပတ်သက်တဲ့အားကျွန်တော်တို့ပြောခဲ့ပြီးသွားပြီဆိုတော့ပထမဒီ first part မှာတော့ကျွန်တော်candle formation တွေပြောခဲ့ပေါ့နော် shooter hammer ပင်မနဲ့ကျွန်တော် uncovering candle တွေအကြောင်းပြောခဲ့တယ်အခုကျွန်တော်တို့ part 2မှာကျွန်တော်တို့ pattern တွေအကြောင်းသွားမယ်ဆိုတော့ pattern formations တွေကျွန်တော်တို့ကြည့်ကြည့်အောင်ဆိုတော့ patterns တွေကအများကြီးရှိတယ်ဒါပေမဲ့အထက်မှာအသုံးအများဆုံးဟာတွေကိုကျွန်တော်အဓိကဦးစားပေးပြီးတော့ကျွန်တော်ပြောထားတယ်အဲ့တော့ဒီ horizontal support resistance မျိုးဟာမျိုးတွေပေါ့နော်ဒါအသုံးအများဆုံးအဲ့တော့ကျွန်တော် price ကအပေါ်ကနေလာတယ်ဇုံတစ်ခုခုမှတော့ရက်သွားတယ်ပြန်တက်သွားတယ်ပြီးရင်နောက်အဲ့နေရာကိုပြန်ရောက်လာတယ်ပြန်ပြီးတော့ touch ထိတယ်ပြီးရင်ပြန်တက်သွားတယ်နောက်တစ်ခေါက်ပြန်ထိရဲဆိုဒီမှာဇုံလေးတစ်ခု form ဖြစ်သွားပြီပေါ့ဆိုတော့အဲ့ဒါကိုကျွန်တော် support zone လို့ခေါ်တယ်သူနဲ့ပြောင်းမြန် price ကအောက်ကနေလာတယ်အပေါ်မှာထိတယ်ပြန်ဆင်းတယ်ထိတယ်ပြန်ဆင်းတာဆိုရင် resistance zone လို့ကျွန်တော်တို့ခေါ်တယ်အဲ့တော့ support နဲ့ resistance horizontal ဖြစ်တယ်အဲ့ဒါဘေးတိုက်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဘေးတိုက် support နဲ့ resistance အဲ့တော့ကျွန်တော်တို့ဒီမှာထိချက်ပုံများတွေပို့ပြီးတော့ကောင်းနေလို့ကျွန်တော်တို့ပြောကြရတယ်ဒါပေမဲ့ကျွန်တော်အနေနဲ့ပြောလို့ရှိရင်တော့3ချက်ထက်ပိုလို့ရှိရင်ဖောက်ဖို့များသွားပြီလို့ပြောလို့ရတယ်ပေါ့နော်။ Okay ကြည့်ကြည့်အောင်ကျွန်တော်တို့ example ကျွန်တော်တို့ရဲ့ဒီချက်ပုံမှာဆိုတော့ဆိုရင်ဒီမှာ horizontal ကျွန်တော်တို့ဒီ support zone တစ်ခုကိုတွေ့လိမ့်မယ်ဒီနေရာရောက်တိုင်း price ကပြန်တက်သွားတယ်နောက်တစ်ခါပြန်လာထိတယ်ပြန်တက်သွားတယ်ဒီမှာပြန်လာထိတယ်ပြန်ပြီးအဝေးကြီးပြန်တက်သွားတယ်ဒါဒီ horizontal support zone ဖြစ်တယ်ဒီမှာလဲ horizontal resistance ကိုတွေ့လိမ့်မယ်ဒီမှာထိရပြန်ဆင်းသွားတယ်ထိရပြန်ဆင်းသွားတယ်ထိရပြန်ဆင်းသွားတယ်အဲ့တော့ကျွန်တော်ကတခုသိရမှာ horizontal support နဲ့ resistance မြင်းချောင်းတစ်ချောင်းနဲ့မဟုတ်ပါဘူး zone ဖြစ်တယ်ဒီနားတဝိုက်မှာပြန်သွားတယ်ဆိုတာသိရင်ရပြီဒီတနေရာတဲ့ဒီမြင်းချောင်းတစ်ချောင်းနဲ့မှပြန်သွားတာမဟုတ်ပါဘူးဒီမှာဆိုရင်ဒီတနေရာဒီဟာနဲ့ဒီဟာနဲ့ဒါကွက်တိမညီပါဘူးနည်းနည်းလေးအပေါ်အောက်အတိုးလျှော့ရှိတယ်နော်အဲ့တော့မလဲလို့ပဲဒီနေရာရောက်တယ်ဆင်းတယ်ဒီမှာဒီအထိဒီထောင်းအထိပြန်မရောက်ခဲ့ဘူးဒီနားလေးမှာပဲပြန်ဆင်းတယ်ဒီမှာလည်းပြန်ဆင်းတယ်ဒါဆိုရင်ဇုံဖြစ်သွားတာပေါ့နော်ဒီမြင်းချောင်းတစ်ချောင်းနဲ့လို့ဆိုရင်မှားလိမ့်မယ်ဇုံမှမှန်Okay ဒါဒီ horizontal support resistance ဖြစ်တယ် Okay နောက်တစ်ခုထပ်ကြည့်အောင်ကျွန်တော် trend line နေကြောင်း trend line ကလည်းသူကပုံစံတူတယ်ဒီလိုပဲဘေးတိုင်းprice ကလာတယ်ပြီးရင်ဒီမှာ up trend နဲ့ဒီလိုအပေါ်တက်တယ်ပြီးရင်ပြန်တက်သွားတယ်အဲ့လိုပဲ down trend ဒီလိုမျိုးလာတော့ကျွန်တော်ကဒီ trend တွေကိုဒီလိုမျိုးမြင်းချောင်းတစ်ချောင်းဆွဲလိုက်လို့ရှိရင်ဒီ zone ကနေပြီးတော့ထောက်ပြီးတော့တက်နေတယ်ထောက်ပြီးတော့တက်နေတယ်ထောက်ပြီးတော့တက်နေတယ်အဲ့လိုမျိုးဖြစ်လာတာပေါ့ကျွန်တော် trend line လို့ခေါ်တာပေါ့နော်လည်းပဲဒီမှာထောက်ပြီးတော့ကြာတယ်ထောက်ပြီးတော့ကြာတယ်ထောက်ပြီးတော့ကြာဒါဆိုလဲ down trend line ပေါ့နော်အဲ့တော့ example ကြည့်ကြည့်အောင်ဒါဆိုရင်တွေ့လိမ့်မယ်ဒီသွားတယ်ဒီ zone ထဲကိုရောက်လာတယ်ပြန်တက်သွားတယ်ဒီမှာဒီ zone ထဲကိုရောက်လာနည်းနည်းလေးကြော်သွားတယ်ပြီးပြန်တက်သွားတယ်ဒီမှာဒီ zone မှာပဲပြန်လာတယ်ပြန်တက်သွားတယ်နော်ဒီ zone မှာပဲပြန်လာတယ်ပြန်တက်သွားတယ်ဆိုတော့ကျွန်တော်တို့ textbook example လိုမျိုးမြင်းချောင်းတစ်ချောင်းဆွဲမယ်အဲ့မြင်းချောင်းမှာကွက်တိပြန်တက်မယ်ဆိုတော့မျိုးတော့မဟုတ်ဘူးအဲ့လိုတော့မဖြစ်နိုင်ဘူးနည်းနည်းလေးအောက်ကိုကြော်သွားရှိမယ်နည်းနည်းလေးအပေါ်နားမှာ overshot ဖြစ်သွားတာဒီအပေါ်နားလေးမှာပြတ်တက်သွားရှိမယ်အဲ့တော့ဒီနားတစ်ဝိုက်လို့ကျွန်တော်တို့ကအတွေးထားရမှာပေါ့နော်ဒီလိုမျိုးမြင်းချောင်းတစ်ချောင်းနဲ့တော့မဟုတ်ဘူး Okay down trend ဆိုလည်းအဲ့လိုပဲဒီမှာထိရပြန်ဆင်းတယ်ဒီမှာထိသွားတယ်ပြန်ဆင်းတယ်ဒီမှာထိရပြန်ဆင်းတယ်ဒါကတော့ပို့ပြီးတော့နည်းနည်းလေး down trend ပို့ပြီးတိကျလားဒီ example ကပို့တိကျဆိုတော့ဒီမှာနည်းနည်းလေးကြော်သွားတယ်ဒါပေမဲ့ပြန်ဆင်းတယ်အဲ့တော့အဲ့လိုပဲမြင်းချောင်းတစ်ချောင်းလို့လည်းကျွန်တော်တို့တွေးထားကြရမလို့ဒီ zone တစ်ဝိုက်ဒီတစ်ချောင်းပေါ့အဲ့ဒီတစ်ချောင်းမှာပြန်ဆင်းသွားတယ်ဆိုတော့သိတယ်အဲ့တော့ကျွန်တော်ကဒီ horizontal support resistance နဲ့ trend line တွေကိုဘယ်လို trade လဲဆိုလို့ရှိရင်ပထမတစ်ခေါက်ဒီကိုသွားတယ်ဒီကိုရောက်လာတယ်ဆိုတော့ဒါဆို trend တစ်ခုဖြစ်သွားတယ်နောက်တစ်ခေါက်ဒီ zone တက်သွားပြီးတော့ဒီ zone နောက်ကိုပြန်ရောက်လာတယ်ဆိုရင်ကျွန်တော်တို့ဝယ်ဖို့ရှိမလားပေါ့ဆိုတော့ဒါကိုကြည့်ရအောင် down trend လဲလို့ပဲ
ဒီမှာထိပြီးတော့ဆင်းလာတယ်နောက်တစ်ခေါက်ထိပြီးပြန်ဆင်းလာတယ်နှစ်ခေါက်ရပြီဆိုလို့ရှိရင်ကျွန်တော်တို့တတိယတစ်ခေါက်ထိရဲ့အချိန်မှာကျွန်တော်တို့ရောင်းလို့ရလောက်ပြီပေါ့အဲ့လိုစဉ်းစားရပါဘောနော်ဆိုတော့ဒါဒီhorizontal support resistance နဲ့ trend line အောင် trade တဲ့ပုံစံ horizontal support resistance လည်းလို့ပဲပထမတစ်ခါထိတယ်ဒုတိယတစ်ခါထိတယ်တတိယတစ်ခါမြောက်မှာကျွန်တော်တို့ကအဝယ်ကြည့်မယ်ဒါမှမဟုတ်အယောင်းကြည့်မယ်ဒါမျိုးပုံစံမျိုးနော်ဆိုတော့ဒါအသုံးများတယ်ကျွန်တော်တို့ဒီ zone တစ်ခုပေါ့ okay ကျွန်တော်တို့နောက်ထပ် pattern လေးတစ်ခုထည့်ကြည့်အောင် debit dot debit dot debit bottom debit bottom အဲ့တော့ခုနက example မှာပါတဲ့ကျွန်တော်တို့ horizontal support resistance example မှာပါတဲ့ဟာကိုဒီထားမိမယ်ဆိုလို့ရှိရင်အပေါ်မှာဒီလိုထိပြီးဆင်းလာတယ်ဒီလိုထိပြီးပြန်ဆင်းလာတယ်ဒါဆိုဒါ double dot ထိတ်နှစ်ခုပေါ့ double dot okay နောက် triple dot သုံးချက်ထိပြီးတော့ဆင်းတယ်အဲ့လိုပဲ double bottom triple bottom ဆိုတော့အဲ့လိုမျိုးပုံစံမျိုးဒါကျွန်တော်တို့ဒီ pattern တစ်ခုလို့ကျွန်တော်သတ်မှတ်ထားတယ်ဆိုတော့သူ့ကိုကြာဘယ်လိုထိတ်ရဆိုလို့ရှိရင်ပထမဒီ double bottom ဆိုပါစို့ပထမတစ်ချက်ကျွန်တော်တို့ horizontal support resistance နေရာကိုထိရပြန်တက်သွားတယ်နောက်တစ်ခါဒီလိုထိရပြီးရင်ဒီလိုပြန်တက်သွားတော့ဒီ point ကိုပြန်ကျော်ပြီးဆိုလို့ရှိရင်ကျွန်တော်တို့က trade ကြတယ်ဒါ double bottom ဖြစ်သွားပြီဆိုပြီးတော့လေ triple bottom လည်းပြန်လာနိုင်တာပဲเนาะသတိတော့ထား triple bottom ပြန်လာနိုင်တာပဲဒါပေမဲ့ဒီမှာ risk ယူပြီးတော့ trade လို့ရတယ် okay ဒါဒီdouble bottom double bottom double dot triple dot တို့တော့ကျွန်တော် example ပြတာပါဆိုတော့ခုနက horizontal support resistance example နဲ့တူတူပဲမို့လို့ okay နောက်ထပ်သုံးများတဲ့ pattern တစ်ခုက head and shoulders เนาะ so head and shoulder နှစ်မျိုးရှိမယ် reverse ရှိမယ် normal ရှိမယ်အဲ့တော့ဒါဆိုရင် head and shoulder ဒီမှာတတွန့်ထွက်လာတယ်အောက်ကိုကျတယ်ပြီးရင်ဟိုးဘောကိုခေါင်းပုံစံတက်သွားတယ်ဒီမှာပြန်ဆင်းတယ်ပြီးရင်နောက်တတွန့်ပြန်လာတယ်ဒါဆိုရင်ဒီ break ဒီ line ကို neck line ကိုတော့ neck line လို့ခေါ်တယ်ပေါ့နော်အဲ့ neck line ကိုကျော်ပြီးသွားပြီဆိုလို့ရှိရင်အောက်ကိုရောင်းလို့ရမယ် okay အဲ့လိုပဲဒီကောင်ကလည်းအောက်ကိုဆင်းတယ်ပြန်တက်တယ်ပြီးရင်ခေါင်းတစ်ခုထွက်လာတယ်ပြီးရင်ပြန်တက်တယ်ပြီးရင်ဒီလိုပြန်တက်တယ်တော့ဒီ neck line ကိုပြန်ကျော်ပြီးဆိုတာ ਨੇ ဒီကနေပြီးတော့ဝယ်လို့ရတယ် okay ဒါ head and shoulder pattern okay ကြည့်ကြည့်အောင်အဲ့ဒါမယ်ဒီမှာဆိုရင်ခုန test ကျွန်တော်ပြောသလိုပဲ test book မှာလို့ပဲညီညာလှလှပပလေးတော့ရှိချင်မှရှိမယ်เนาะဒါဒီလိုမျိုးတွေတော့တွေ့ရအောင်เนาะဒါဆိုရင်ခေါင်းလာတယ်ပခုံးတစ်ဖက်လာတယ်ပြီးရင်ခေါင်းတစ်ခုလာတယ်ပြီးပခုံးနောက်တစ်ဖက်လာတယ်ဒီနေရာကိုပြန်ကျော်ဒီ neck line ကိုကျော်သွားပြီ neck line ကိုကျော်သွားပြီဆိုရင်ဒီနေရာမှာကျွန်တော်တို့က entry ဝင်လို့ရမယ်ဒီမှာဆက်စင်တော့တွေ့လိမ့်မယ် okay အဲ့လိုပဲဒီမှာပြောင်းမြန်အဲ့တော့ဒီကနေဒီကိုဆင်းချလာတယ်ပြီးရင်ဒီမှာပခုံးတစ်ဖက်လာတယ်ခေါင်းပေါ်လာတယ်ပြီးရင်နောက်ထပ်ပခုံးတစ်ဖက်ပေါ်လာတယ်ဒီမှာဒီကိုပြန်ကျော်ဒီ point ကိုပြန်ကျော်သွားတယ်အဲ့ဒါဒီမှာကျွန်တော်တို့ဝယ်လို့ရမယ်ဒီပေါ်ပြတ်တက်သွားတယ်ဆိုတော့ဒါဒီ head and shoulder ရဲ့ trade ပုံစံပေါ့နော်ဆိုတော့ဘယ်လောက်ထိသွားနိုင်လဲဆိုလို့ရှိရင်တော့ theory ရတော့ဒီခေါင်းရဲ့အစအတိုင်းပေါ့ဒီမှာဆိုရင်ဒီခေါင်းကဒီမှာရှိရဆိုလို့ရှိရင်သူ့ရဲ့ဒီကနေဒီထိတိုင်းပြီးသွားရင်အဲ့ဒီရဲ့နောက်တစ်ဆကိုပြီးထားကြတယ်အဲ့လိုပဲဒီအောက်ကဒီခေါင်းဆိုဒီကနေဒီထိတိုင်းတယ်ပြီးရင်အဲ့ဒါရဲ့နောက်တစ်ဆကိုပြီးထားကြတယ်အဲ့လိုပုံစံမျိုးเนาะဆိုတော့ဒါက head and shoulder now rectangle တွေ rectangle channel လို့လည်းခေါ်တယ်ကျွန်တော် rectangle လို့ပဲဒီမှာ refer လုပ်ပါဆိုတော့ rectangle ပုံစံမျိုးပေါ့ price ကဒီ trend line လိုမျိုး line နှစ်ကြောင်းကြားထဲမှာ zone နှစ်ခုကြားထဲမှာဒီလိုသွားနေတာအဲ့ဒါကိုကျွန်တော် ICT လို့ပြောဆိုလို့ရှိရင် accumulation လုပ်တယ်လို့လည်းခေါ်တယ် accumulation လုပ်တယ်ဆိုတာစုနေတာပေါ့ liquidity စုနေတာအဲ့လိုမျိုးလည်းခေါ်တယ်ဆိုတော့ဒီမှာဆိုလည်းလို့ပဲ down trend down ဆိုလည်းအဲ့လိုမျိုးသွားတယ်เนาะကြည့်ကြအောင်ဒီမှာဒီကနေလာတယ်ဒီဇုံမှာသူရက်သွားတယ်လားပြီးရင်အောက်ကိုပြန်ဆင်းသွားတယ်ဒီမှာရက်သွားတယ်ပြီးရင်ဟိုးထိမရောက်ဘူးမဲ့ဒီတိတက်တယ်ဒီမှာနောက်တစ်ခေါက်ပြန်ထောက်တယ်နောက်တော့အားယူတယ်ဒီမှာနောက်တစ်ခေါက်ပြန်ထောက်တယ်မရဘူးဒီကိုသွားတယ်ပြီးရင်ဒီမှာအောက်ထိကြော်ဆင်းသွားပြီးပြန်တက်သွားပြီးတော့ဒီဇုံပြန်သွားတယ်အဲ့တော့ဒီမှာတစ်ချက်နှစ်ချက်သုံးချက်လေးချက်ထိချက်ရှိဒီမှာဆိုလဲတစ်ချက်နှစ်ချက်သုံးချက်လေးချက်နော်ထိချက်ရှိအဲ့တော့ဒါတွေအားလုံးကကျွန်တော်တို့ဇုံနှစ်ခုတည်းမှာသွားခဲ့တာဖြစ်တဲ့အတွက်ဒါဒီနောက်ကကျွန်တော် rectangle နဲ့ကြိုက်တယ်ဆိုတော့ဒီဘက်မှာလည်းလို့ပဲ down ဆိုလို့ရှိရင်ねဒီကနေအောက်ကိုဆင်းတယ်ဒီလိုသွားတယ်ပြီးရင်ဒီလိုသွားတယ်ပြီးရင်ဒီလိုသွားတယ်အဲဒါဆိုရင် down trend ပေါ့ down rectangle ပေါ့နော် down channel downward channel လို့လည်းခေါ်ဆိုတော့ဒီနှစ်ခုမှာဘယ်လိုမျိုးထွေးလို့ရလဲဆိုတော့ကျွန်တော်ကဒီကနေဒီကိုလာတယ်ပြီးရင်ဒီကိုပြန်လာခဲ့ပြီဆိုလို့ရှိရင်နောက်တစ်ခါဒီအောက်ကိုထိတဲ့အချိန်မှာဒီထိပ်အထိပြန်ထွေးလို့ရတယ်ဒီမှာလည်းလို့ပဲဒီကနေဒီကိုဆင်းတယ်ဒီကိုတက်တယ်ဒီကိုနောက်တစ်ခေါက်ပြန်ဆင်းတယ်ဒီမှာနှစ်ထောက်ပြီးတော့ဟိုဘက်ကိုသွားမယ်လို့ယူဆရင်ဒီအောက်ကနေပြီးတော့ဒီအထိ trade လို့ရမယ်ဒီကနေနောက်တစ်ခေါက်ပြန်ဒီအောက်ထိသွားမယ်လို့ယူဆရင်ဒီကနေဒီထိ TB ထား trade လို့ရတယ်ဒီကနေဒီထိ TB ထား trade လို့ရတယ်ဒီကနေဒီထိ TB ထား trade လို့ရတယ်အဲ့လိုပုံစံမျိုးကျွန်တော်တို့ဒီဘောင်မင်ရိုက်ပြီး trade ကြတာเนาะဆိုတော့ဒီပုံစံအဲ့လိုမျိုး okay ဟုတ်ပြီ
flex တွေအဲ့တော့ဒါတွေကိုနာမည်ခေါ်မယ်ဆိုလို့ရှိရင်ဥမာfalling wedge တို့ rising wedge တို့ symmetric triangle တို့ bull flag တို့ bear flag တို့အဲ့လိုအများကြီးပဲနာမည်တွေပေးတယ်ကျွန်တော်အကုန်လုံးကို flag လို့ပဲအကုန်ပေါင်းပြီးတော့တွဲခေါ်လိုက်တော့เนาะအဲ့တော့ဒီလိုပုံစံမျိုးတွေ price တွေကဒီလိုတွေတွားနေတယ်ခုနကကျွန်တော်တို့ဒီ rectangle ပုံစံမှာသူကကျင်းသွားတဲ့ rectangle အကျယ်သွားတဲ့ဟာကောင်းလည်းရှိတယ်เนาะဒီမှာလို့ဆိုကျင်းသွားတဲ့ rectangle ပြီးရင်ဒီမှာထည့်လာတဲ့ symmetric triangle အပေါ်ကနေလာတဲ့ဟာဒါမျိုးတွေအကုန်လုံးဒါကျွန်တော်တို့flash တွေလို့ခေါ်ကြเนาะကြည့်ကြအောင်ဒါဆိုရင်ခုနကနဲ့ example မှာနည်းနည်းလေးကွဲတဲ့ကောင်ပေါ့ဒီကောင်ကအောက်ကအတဲအပေါ်ကနေဒီလိုစောင်းလာအဲ့တော့ဒါကကျွန်တော်တို့ဒါ flat တစ်ခုပဲเนาะဒီမှာဆိုလည်းအဲ့လိုပဲဒီထဲမှာဒီလိုတွားထားတဲ့ flat เนาะအဲ့တော့ဒီလို pattern တွေအကုန်လုံး flat တွေလို့ပဲကျွန်တော်တို့ခေါ်ကြဆိုတော့ဒီ pattern တွေထွေးတဲ့ပုံစံလည်းအဲ့လိုပဲဒီအောက်ထောင်းကနေအပေါ်ထိထွေးနေဒီအောက်ကနေအပေါ်ဒီအောက်ကနေပေါ်အဲ့လိုထွေးနေလို့ရတယ်ဒီမှာဖောက်သွားပြီဆိုလို့ရှိရင်လည်းဖောက်ပြီးတဲ့အချိန်မှာအောက်ကိုဆက်ဆင်းမယ်ဒီလိုဖောက်ပြီးတဲ့အချိန်မှာအောက်ကိုဆက်ဆင်းမယ်အဲ့လိုမျိုးထွေးကြတာပြောများရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီ pattern ထွေးတဲ့အခါမှာတော့ကျွန်တော်အကြံပေးချင်တာကတော့ဒီလိုမျိုး bounding cap ဖို့ထွေးဖို့ကဘယ်အချိန်မှာရက်မလဲဆိုတော့ကိုကသိချင်မှသိမှာဖြစ်တဲ့အတွက်နည်းနည်းခက်မယ်pattern တစ်ခု form ဖြစ်နေပြီးတော့မှအဲ့ကောင်ထွက်သွားပြီဆိုတော့မှbreakout ကို light trade တဲ့ပုံစံမျိုးကနည်းနည်းလေးစာပိုင်းမှာပို့ပြီးတော့ save ဖြစ်လိမ့်မယ်ပေါ့နောက်တစ်ခုက breakout တွေမှာ fake out ရှိရယ် fake out ဆိုတာဒီလိုမျိုးပေါ့ဒီလိုဖောက်ပြီးလို့ထင်တယ်ဒါပေမဲ့ဖောက်ဖွင့်နဲ့ပြန်တက်သွားတာမျိုးရှိတတ်တယ်အဲ့ဒါကိုသတိထားရမယ် extra confirmation ယူတင်တယ်ပေါ့ဒီနေရာမှာဖောက်ပြီးသွားရင်ပြန်ပြီး rest လုပ်ပြီးတော့မှပြန်သွားတဲ့ပုံစံမျိုးယူမလားဒါမှမဟုတ်လဲကျွန်တော်တို့တစ်ခုခုပေါ့နော်ကိုကြိုက်တဲ့ပုံစံနဲ့ extra confirmation တွေယူတင်တယ်ပေါ့နော်ပြီးတော့တော်တော်များများပြောကြတာဒါမျိုးဆိုရင်ဘယ်ကိုအောက်ကိုဖောက်မှာဒါဆိုရင်အပေါ်ကိုဖောက်မှာကျွန်တော်ကတော့ရှင်းလေးပဲဘယ်ဘက်ကိုဖောက်မလဲဖောက်တဲ့ဘက်ကိုလိုက်ဟုတ်နော်ဘယ်ဒီကျွန်တော်တို့ဒီ market ကဒီကုလုံးကဒီ pattern တွေပေါ်မှာမူတည်ပြီးတော့သွားနေတာမဟုတ်ဘူးသူသွားနေတဲ့စီကိုသွားတာသူဖြင့်သူက liquidity စီကိုသွားတာအဲ့တော့ liquidity ရဲ့ပြန်ရှိတယ်ဆိုတဲ့အပေါ်မှာသူကမူတည်ပြီးတော့ draw liquidity နဲ့သွားတာဖြစ်တဲ့အတွက် pattern တွေဆိုတာကကျွန်တော်တို့ရဲ့ဒီ trader တွေရဲ့ပုံဖော်ထားမှုတာဖြစ်တယ်အဲ့အတွက်ဒီလို pattern မျိုးဆိုရင်တော့တေချာပေါက်အောက်ကိုသွားတော့မယ်ဆိုတာမရှိဘူးဒီ pattern မျိုးဆိုရင်တော့အပေါ်ကိုဖောက်မှာတေချာရဲဆိုတာမရှိဘူးဘယ်ကိုဖောက်မလဲကျွန်တော်လည်းမသိနိုင်အဲ့တော့ဖောက်တဲ့ဘက်ကို light trade တာကျွန်တော်တို့ပို့ပြီးတော့အနေနဲ့ကင်းနေပို့ပြီးတော့လည်း opportunity ရနိုင်ပိုများတယ် okay အဲ့ဒါကကျွန်တော်တို့ဒီ pattern တွေအကြောင်းဖြစ်ပါတယ်အဲ့တော့ next episode မှာတော့ကျွန်တော်တို့တခြားနောက်ထပ်ပေါ့နော်သိရမယ့်တခြား technical ဘိုင်းတွေကျွန်တော်ပြန်လာခဲ့ပါအောင်မယ် broker လိုရတယ်ဆိုလို့ရှိရင်ပြပလူတွေကတော့ Exness ကနေကျွန်တော် link ကနေဖွင့်ပေးပါပြည်တွင်းကလူတွေကတော့ sub account နဲ့ပတ်သက်ပြီးတော့ Telegram မှာ mail လို့ရတယ်ဟုတ်ကျေးဇူးများကြီးတင်ပါတယ်နော်